ရင်ကမရှိခဲ့တဲ့နေရာအနက်မှာဘန်ကာရီယာယီတဲတွေအသက်ဆောက်ပြီးစစ်ကောင်စီရုံးဆက်ရာနေပြည်တော်မှာအကူလဇန်ကစလို့လူညုံရေးအထူးတင်းကျပ်ထားပါတယ်။မြို့ရင်ချက်ချာကျတဲ့နေရာတွေအပြင်မြို့ပတ်လမ်းပေါ်ဟိုတယ်စုံနဲ့လမ်းစုံလမ်းကွာတွေမှာဘန်ကာနဲ့ယာယီတဲတွေဆောက်ပြီးရဲတွေကလုံခြုံရေးယူထားတဲ့နေရာ15ခုထက်မနည်းပိုများလာတာပါစစ်ကောင်စီအပြည့်အဝစုမိုးထားတဲ့တခုတည်းသောမြို့နေပြည်တော်မှာကင်းတဲတွေထပ်ဆောက်ပြီးစစ်ဆင်မှုတွေတိုးမြင့်လှုပ်ဆောင်နေတာဟာတံပြန်ထိုးစစ်တွေစတင်မယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကခုခံတော်လှန်စစ်တနစ်ပြစ်မှာထုတ်ဖော်ပြောဆိုထားတဲ့အခြေအနေလည်းတိုက်ဆိုင်နေပါတယ်ပြလာတော့ဆစ်ဆီးပြီးတော့အများများလာတာပဲအရင်လိုပုံစံတော့မဟုတ်ပါဘူးအခုလောလောဆယ်တစ်ပတ်နှစ်ပတ်လောက်တည်းမှာတိတိတတ်တာဖြစ်လာဒီလိုပါပါဝိုင်းလေအဲဒီဝမ်းမဲ့ဆိုအမေကကိုပိတ်ထားတာပိတ်ထားပြီးတော့နာမည်အပေါ်စစ်တယ်ဆိုင်ငယ်ကြီးအဖုံးမင်းရှာတယ်ကားလည်းနေနေစတယ်ပေါ့နော်ဒီကတော့သူတို့လုံလုံရလို့ကြောင်းပြပြီးစစ်ကြတာပဲစစ်ပြီးတော့မှအဲ့လိုလမ်းတွေမဆုံးနိုင်ကြောက်လည်းပတ်စံတောင်းပါတော့ပေါ့ကတရားလုံးနဲ့တောင်းတုံးတော့အဲ့လိုပြီးကြတယ်နောက်ဆုံးလမ်းဝိုင်းမှာလည်းရှိရသူတွေရေးတွေ့နေရရင်းနဲ့ပုံစံတော့သူတော့မတူဘူးစစ်တပ်ကတော့ပါတယ်နေတွင်းနေနေဘလို့ကြားလဲတော့မသိဘူးတော့ဒါတို့ပြည်ကြတော့လုံလုံကြီးတွေကတော့ဟိုလားရှာဒီလားချက်တင်းကြလာတယ်သူဒီကကအနေနဲ့သွားကြည့်လာကြီးကပေါ်တော့စိတ်နှောက်ချက်တွေရှိရတယ်နေပြည်တော်မှာညမထွက်ရအမိန်ပုံမှန်တက်လေးလေးကိုလည်းတက်တန်တိုးပြီးတော့စစ်ကောင်စီကအခုရက်ပိုင်းထဲမှာပဲထုတ်ပြန်ထားပါတယ်ဒါအပြင်စစ်ကောင်ဆောင်တွေနေထိုင်တဲ့နေပြည်တော်စစ်ရုံးချုပ်လုံခြုံရေးအတွက်တပ်မ3ခုအရေးပေါ်ဖွဲ့စည်းလိုက်တယ်လို့လည်းသတင်းတွေထွက်ပေါ်နေပါတယ်ဒီအခြေအနေနဲ့ပတ်သက်လို့တော့တီးခြားအတည်ပြုနိုင်ခြင်းမရှိသေးပါဘူးနေပြည်တော် PDF ရဲ့ခေါင်းဆောင်တဦးဖြစ်သူဘုံွေစိုးကတော့စစ်ကောင်စီဟာသူ့ရဲ့နောက်ဆုံးခံတပ်နေပြည်တော်ကိုလုံခြုံရေးတိုးမြင့်ပြီးတခြားသောဒေသအသီးသီးကတော်လှန်ရေးအင်အားစုတွေကိုထိုးစစ်ဆင်မှုပြင်ဆင်နေတာဖြစ်နိုင်တယ်လို့ပြောပါရယ်။ဟိုမြေပြင်တည်င်းတွေအရာရောလက်တွေ့တွေ့နေရတာရောသူတို့ဒီနေပြည်တော်စီးမှာရဲအင်အားကိုအလုံးရင်တုံးထားတယ်။ဒီစစ်အင်အားကိုသူတို့ကခြေတန်းစစ်မျက်နှာပြီးဟိုတိုက်စစ်ပို့ဖို့လောက်ပြင်တယ်။အဲ့ဒါမျိုးတွေတွေ့ရပါတယ်။ဘောနော်စစ်ကောင်စီရုံးဆိုင်ရာဌာနချုပ်နေပြည်တော်လူမျိုးတော်ဟိုဒါမျိုးပြင်ထားတယ်ဆိုတာကျွန်တော်တို့ဒီမကြမီကာလမှာတို့ကဒီ PDF တွေဒေတာတီးတီးကိုတို့ဟိုတံပြန်ထိုးစစ်လုပ်ဖို့နောက်ယူပဲတယ်တို့တော့ကျွန်တော်ကယူဆတာတယ်။ဘာလို့လဲဆိုတော့တို့နောက်ကိုလုံမှာရှေ့ကိုထိုးလို့ရမှာဖြစ်တဲ့အတွက်တို့ကဒီနောက်ကိုအရင်တော့လုံထားပြီးတော့ရှေ့ကိုမကြခဲ့တို့ထိုးစစ်တွေပြင်လိုက်မယ်လို့ယူဆထားတယ်။အဲဒီတော့လည်းကျွန်တော်ဒီဘက် PDF ပိုင်း PDF တွေကဒီဟိုတော့ပြန်ပြီးတော့ပြင်ဆင်စာရွက်နေရလည်းရှိပါတယ်။ကျွန်တော်ကတော့အဲ့လိုသုံးသပ်ထားတာပေါ့။ဘာလို့လဲဆိုတော့ဟိုလက်ရှိမှာလည်းဟိုတိုင်းဒေသပြင်းတဲ့ဒီဒီမှာသူတို့ပြန်ပြီးတော့ထိုးစစ်စင်တာရှိလာတယ်ပေါ့အဲဒီတော့နေပြီးတော့ဒီလိုခံစစ်စည်းပြင်တာကရှေ့ကိုထိုးစစ်သူတို့ဟိုနောက်ဆုံးဖိုင်တယ်ပေါ့နောက်ဆုံးဖိုင်တယ်သူတွေကိုသေးပေါ့နော်အဲဖိုင်တယ်မျိုးကိုသူတို့ဟိုဒါနောက်ဆုံးပွဲထွက်ဖို့နောက်သူပြင်ဆင်တယ်လို့ယူဆထားတယ်ပေါ့လက်ရှိအချိန်မှာလည်းနေပြီးတော့ဝင်ပေါက်တစ်ခုဖြစ်တဲ့ရှန်ကယားနယ်စပ်ကိုလက်မလွတ်ရဘူးစစ်ကောင်စီကအပြင်းထန်ထိုးစစ်ဆင်နေပါတယ်နေပြော်နဲ့မိုင်း90ကျော်လောက်ပဲဝေးတဲ့မိုးပြင်းနဲ့ဖေကိုမှာဒေသခံကင်နီကာကွယ်ရေးတပ်တွေနဲ့ PDF တွေပူးပေါင်းပြီးစစ်ကောင်စီတပ်တွေနဲ့တိုက်ပွဲတွေအပြင်းပြင်းထန်ထန်ဖြစ်ပွားနေတာပါတော်လည်းအင်အားစုတွေဟာနေပြော်ရဲ့အနီးဆုံးကိုတဖြည်းဖြည်းချင်းဝိုင်းပတ်ချင်းကပ်ပြီးနေမြေသိမ့်ပိုင်နိုင်မှုအထိဆောင်ရွက်နေတာဖြစ်တယ်လို့ဘုံငွေစိုးကပြောပါတယ်ဟောနေပြော်စစ်တပ်ကွယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒါဟိုမကွေးခြေစံနေပါမယ်ပြီးရင်ကျွန်တော်တို့ဒီနေပြည်တော်ရဲ့မြောက်ချမ်းတောင်ချမ်းပေါ့နော်အားပြီးတော့နေပြည်တော်ရဲ့ခြေဘက်ချမ်းခြေဘက်ချမ်းဆိုတော့ချမ်းကရချမ်းကီနီလေဆက်ကနေစပြီးတော့ကျွန်တော်ကဝိုင်းပတ်ချင်းချောက်ပြီးတော့ဖြည်းဖြည်းချင်းဟိုတိမ့်ပိုက်စစ်ပေါ့နော်ဟိုတိမ့်နေမြေတိမ့်ပိုက်နိုင်တဲ့အနေအထားချင်းရောက်လာဖြည်းဖြည်းချင်းကျွန်တော်တို့ဆောင်ရွက်နေတာပါဟုတ်စစ်ကောင်စီကဟိုပွင့်လင်းပြောရင်ဟိုပါပေါ့ကိုကျိုးကိုကျစ်လာတာပါစပြီးအာနာတိမ့်ပြီးဆိုတဲ့အဲ့ဒါသူတို့ကျိုးသူတို့ကျစ်လိုက်တာကျစ်လိုက်တဲ့မှာတဖြည်းဖြည်းနဲ့ဟိုကျွန်တော်တားကောင်ကိုကျွန်တော်တို့ဒီကြိုးကွင်းဖြစ်တယ်လို့ပါပဲ။ရုံးလေသူတို့တို့အတွက်အကျက်လေဖြစ်လာမှာဖြစ်တဲ့အတွက်အနီးကပ်ဆုံးအောင်ဒါကျွန်တော်တို့ PDF အင်အားတွေကရောက်ရှိနေပြီးဟိုသူတို့ပကြခင်ဆိုတော့ပြောလို့လက်နက်ချရင်ရှားမချလို့ရှိရင်ဆိုတော့ပြောလို့အလင်းဝင်ပြီးတော့ဟိုပြည်သူရဲ့ဟိုတရားဥပဒေတိုင်းခံယူရမယ့်အနေအထားကိုရောက်လာပါပါ။အဲ့ဒီအတွက်လည်းမကြတော့ဘူးလို့လည်းသုံးသပ်ပါလိမ့်ကြ။တဖြည်းဖြည်းချင်းနေမြေကျင်းလာတဲ့စစ်ကောင်စီဟာသူတို့ဆရာနာရှင်အတိုင်းဝိုင်းရဲ့ကိုကျိုးစည်းဝါးကိုကာကွယ်ဖို့နေပြော်မှာအခုလိုလုံခြုံရေးတွေတိုးချဲ့နေတာဖြစ်တယ်လို့နိုင်ငံရေးလေးလာသူဦးတန်းစိုးနိုင်ကသုံးသပ်ပါတယ်။နေပြည်တော်မှာသူတို့စစ်ကောင်စီတမကဘူး။တော့ကျွန်တော်စစ်အာဏာရှင်အုပ်စုအတိုင်းဝိုင်းတစ်စုံလုံးကနေပြည်တော်မှာအခြေပြုပြီးရပ်တည်နေတဲ့အခါနေပြည်တော်ဟာစစ်ကောင်စီရဲ့နောက်ဆုံးခန္ဓာဖြစ်တာပေါ့ဗျာ။နောက်ဆုံးခန္ဓာဖြစ်တဲ့အဲ့တော့အခုကလည်း NUG ကနေပြည်တော်ပြန်လာထိုးစစ်စတော့မယ်လို့ညညာလိုက်တဲ့အချိန်မှာ
တို့စစ်ကောင်စီနဲ့ဆက်အာဏာရှင်အတိုင်းဝိုင်းရဲ့လုံခြုံရေးကိုအမခံချက်ပြနိုင်မဲ့အနေအထားတည်းအတိလူအပ်တော့အင်အားတွေပြီးဆောက်နေတယ်။နောက်ပြီးတော့ခုနလိုတင်းကျပ်တဲ့စီမံဥပဒေတွေနဲ့တို့အကွယ်ယူမဲ့သဘောပဲလို့ကျွန်တော်သုံးသပ်ပါတယ်ဆရာ။နေပြည်တော်ဟာစစ်ကောင်စီရဲ့နောက်ဆုံးခံတပ်ဆိုရင်စစ်ကောင်စီရဲ့နောက်ဆုံးထွက်ပေါက်ဟာဘာများဖြစ်နိုင်ပါလဲ။ဦးတန်းစွန့်နိုင်သုံးသက်တာကနိုင်ငံရေးထွက်ပေါက်ကတော့သူတို့ရှားနေတာတော့ရုပ်ပွဲကျင်းပပြီးတော့သူတို့ဆိုအားထူတော်မှုပေါ့။အဲ့ဒီအခြေအနေဖြစ်နိုင်ခြင်းမရသေးဘူးဆိုတာမင်းအောင်လိုင်ကိုယ်တိုင်သိပါ။အဲ့လိုသိတဲ့အတွက်လည်းအခုရုရှားကသတင်းဌာနနဲ့ပြောတဲ့အခါမှာရုပ်ပွဲကမေးရမသိကြသေးဘူး။ချွေကောင်းချွေရနိုင်တယ်ဆိုတဲ့စကားကိုသူခံထားတာပါ။ဒါအချိန်မျိုးသူအတန်သင့်သူအနေထားကိုနားလေတယ်ဆိုတာကိုပေါ်ပြနေတဲ့အဲဥစ္စာပါအဲ့တော့အဲ့ဒီနိုင်ငံရေးထွက်ပေါက်ကိုတိုးကြည့်မယ်တိုးလို့မရတော့ဘူးဆိုလို့ရှိရင်တော့သူကတော့ထွက်ပေါက်မရှိရင်ပြီးပေါက်ကြတော့မှာပေါ့ဗျာနေပြည်တော်ဟာပြည်တွင်းမှာကျွန်တော်နောက်ဆုံးခံတာဖြစ်တယ်ဆိုရင်နောက်ဆုံးသူ့ထွက်ပေါက်ကတော့ရုရှားကိုပြေးဖို့ပဲသူတို့စီစဉ်ဆိုင်ပညာလိမ့်မယ်လို့ကျွန်တော်တော့ယူဆပါတယ်